ရိယာဝါဒဟောဖို့ပြဗုဒ္ဓမြတ်ဖရာဆိုတိုင်းမှရှိသတိပြုစောင့်မှုအစဉ်သာဆိုတိဝေဒီခံရှောင်းပေလံလေးရန်မြည်ရများဆိုလူကျင်ကျွေးမိတင်းအလင်းတော်ပြောက်လေဆိုညစာပြဟောကြားတော်မူတဲ့ဣရိယဝါဒတရားတော်ကိုနိုင်ယူကြရတဲ့ကောင်းမှုကစေရနာတော်ရဲ့အစွမ်းကြောင့်ဣရိယဝါဒတရားတော်ကိုအပြည့်စုံနိုင်ယူကြမှသားကြပြီးနေဣရိယဝါဒတရားတွေကိုမိမိတို့တန်တာနဲ့ပြည့်စုံအောင်ကျင့်ကြအားထုတ်နိုင်ကြသည်ဖြစ်၍ဝိပဿနာညာစင်ရိယမညာစင်နစ်စေခါသိဉာဏ်ရာပြည့်စုံနိဗ္ဗာန်ချမ်းသာတရားတော်များကိုဉာဏ်ဉာဏ်စွာဆက်ရောက်၍မြတ်မောက်ပြုနိုင်ကြပါစေကုန်သည်နိမညာဟောတဲ့အရိယဝါဒတရားကိုဆက်ပြီးဟောရမယ်။ဒါပေမဲ့ပထမပိုင်းကခေါင်းစဉ်လေးတွေကိုလည်းရံပြီးဆက်လိုက်ဦးမှသင်ကြားပေါ်မှာဒါကြောင့်အကြီးညုတ်ထပြီးပြောဦးမယ်။အရိယဆိုတာကအရိယပုဂ္ဂိုလ်ပဲ။အာဝါဒဆိုတာကနေရာအိမ်လိုအဓိပ္ပာယ်ရှိပါတယ်။ဒီခုပိုင်းလိုက်တော့အရိယဝါဒဆိုတာအရိယတို့ဤနေရာအိမ်လို့ဆိုလိုပါတယ်။မင်းတို့ဟောကြတဲ့အတိုင်းအရိယပုဂ္ဂိုလ်ဆိုလို့ရှိရင်ရှေးရှေးကဘုရားကနာရိယပုဂ္ဂိုလ်တွေလည်းဒီအရိယဝါဒတရားတွေကိုပဲမြည်ပြီးတော့နေသွားကြပါတယ်။ယခုပစ္စုပန်ခေတ်ဘောရဏစွာဆိုင်သာသနာခေတ်မှာရှိတဲ့ဘုရားရဟန်းနာရိယပုဂ္ဂိုလ်တွေလည်းဒီအရိယဝါဒတရားကိုပဲမြည်ပြီးတော့နေရပါတယ်။နောက်ခါကာလပွင့်ထွန်းသောဘောလတ္တနဲ့ဘုရားရဟန္တာအရိယပုဂ္ဂိုလ်တွေလည်းပဲဒီရဝတာတရားတော်တွေကိုပဲအမိပြုပြီးတော့နေရမှာပါပဲတဲ့ဒီရဝတာတရားတွေကိုဆုံးလို့ပြီးတော့အရိယမဖြစ်နိုင်ဘူးလို့ဆိုလိုပါတယ်ဒီတော့ဒီရဝတာတရားတွေဟာအမတန်ရေးကြီးတဲ့တရားတွေဖြစ်ပါတယ်ဒီနည်းအားဖြင့်ဆိုရင်အရိယဝတာတရားနဲ့ပြည့်စုံနေကြတဲ့အရိယပုဂ္ဂိုလ်တွေဟာအဘယ်လေးပါအစရှိတဲ့သံဃာဝဆင်းရဲတွေမှလွတ်မြောက်သွားပါတယ်။ဒါကြောင့်အရိယဝါဒဆိုတာအဘယ်လေးပါအစရှိသောသံဃာဝဆင်းရဲတွေကလွတ်မြောက်အောင်လို့ခိုးအောင်ရဌာနတွေလို့ဆိုရင်လည်းမလွဲပါဘူး။လောကမှာဒိယအန္တရာယ်ရှိနေသလိုပဲသံဃာမှာလည်းဒိယအန္တရာယ်ရှိနေပါတယ်။အဲဒီဒိယအန္တရာယ်အကုန်လုံးကိုကာဝယ်ပြီးနိုင်တဲ့နေရာဌာနကြီးတွေဆိုတာဒီအရိယဝါဒတရားကြီးတွေပါပဲအဲဒီအရိယဝါဒတရားတွေမှာအခုတရားနာပရိသတ်တွေကိုအောင်ပြီးတော့ဘိယအန္တေတွေကအစဉ်ထာဝရလွတ်မြောက်ဖို့ရာမြတ်စွာဘုရားကဒီအရိယဝါဒတရားတွေကိုဟောကြားထားခဲ့ပါတယ်အဲဒီလိုဟောကြားထားခဲ့တဲ့ဘုရားမိန့်တော်တွေကိုခွန်ကြီးတို့ကသိင်ဟောကြားနေတယ်လို့အာယုံပြုပြီးလာကြပါဒါပေမဲ့ဒီနေ့တော့ပါဠိကိုမျိုးပဲအရိယဝါဒခေါင်းစဉ်ဆောင်မှုကလေးတွေလောက်သာရွတ်ဆိုပြီးတော့အတူတူပဲဟောပါမယ်
ငါယင်ပယ်လေဂုံ၆တွေသုံးစီစောင့်တပါဆိုပါးနဲ့လည်းပြည့်စုံရမယ်အဆောင်လျှောက်တစ်ပါးနဲ့လည်းပြည့်စုံရမယ်တဲ့အရိယဝါဒ၃ခုပေါ့လေးရမိသာပဲရှင်းရာသစ္စာသီးသာများဆိုသစ္စာတွေကိုလည်းပြရမယ်တဲ့ဒီတော့ဒီသံဃုတ်သေးကနှစ်ပါးခொနေကသံဃုတ်သေးကသုံးပါးပေါင်းငါးပါးကြည်သွားจามีเกษินจานจีลินทั่ววินญ์ญิ้งสีตาสุမင်းမူလည်းကျင်းစင်ရမယ်တဲ့အကြာစီတွေနဲ့နောက်ကျခြင်းမရှိဘဲနဲ့ကြီးကြီးလင်းလင်းဖြစ်စေရမယ်တဲ့သောတဝင်နဲ့ငိမ့်တဲ့တရားနဲ့လည်းပြည့်စုံရမယ်တဲ့ဒီဆောင်ဘုရား၃ပါးရှင်၅ပါးနဲ့ပေါင်းလိုက်ရင်7ပါးရှိသွားပြီစိတ်ကောင်းစွာလို့ပညာလို့မချုပ်ကုန်စေပါဆိုစိတ်ကလည်းပဲຍາກາດໍດາ મો ຫະສັດຊີດໍອັງຍີຈີດ້ວຍອະຈົກເຈດີມາລຸມຍາດາແມ່ເດລຸມຍາດຈອງກໍໂກບາຍຍານແລະດີຍາແມ່ດີສອງພຸກການັບບາအားလုံးပေါင်းလိုက်တော့၁၀ပါးပြည့်သွားပြီ။အရိယာဝါဒဟောခေါ်ပြဗုဒ္ဓမြတ်ဖရာဆိုတရားတွေကိုဘယ်သူကဟောခဲ့တယ်လဲဆိုရင်မြတ်စွာဘုရားကဟောထားခဲ့ပါတယ်တဲ့အဲဒီထဲမှာရှင်းဥစွာထူတော်မှုလိုတာကဘာတော့ဆိုရင်အဆောင်ချက်ကလေးတစ်ပါးကစပြီးထူတော်မှုပါပဲမင်းကြီးကပြောခဲ့တဲ့အဆောင်ချက်ကလေးတစ်ပါးပါပဲစိတ်တိုင်းမှကျူသတိပြုစောင့်မှုအစဉ်ထားဆိုဒီဇီဥစွာကြွယ်ဝတဲ့ပုဂ္ဂိုလ်တွေထက်တန်းရုထာဏနေရာရှိတဲ့ပုဂ္ဂိုလ်တွေရဲ့အိမ်တွေမှာဘေးရန္တရာယ်လုံခြုံအောင်လို့အဆောင်လျှောက်လေးထားရတယ်ထက်တန်းရုထာဏနေရာအမှန်တကြီးကျဲတဲ့ပုဂ္ဂိုလ်ကြီးတွေကြတော့အဆောင်လျှောက်ကတခုတော့မဟုတ်ပါဘူးအများကြီးထားရပါတယ်ခြေတုံးကသေဥသံပိုင်ဘယင်းများတွေဆိုလို့ရှိရင်သက်တော်ဆောင်နေဆိုတာအများကြီးထားရပါတယ်တိုင်းပြည်နိုင်ငံတွေမှာဘေးရန်အန္တရာယ်မဝင်လာအောင်လို့အဆောင်လျှောက်တွေဆိုတာဘဝဉာဏ်ကနေပြီးအများကြီးပဲထားရပါတယ်အဲလိုပဲမိမိတို့ခန္ဓာကိုယ်ထဲမှာကိလေသာဘေးရန်အန္တရာယ်တွေမဝင်ရောက်နိုင်အောင်လို့
အဆောင်ချောက်ကလေးတစ်ခုထားရမယ်ဘာကလေးတော့ဆိုလို့ရှိရင်မာယာမှုသတိအဆောင်ချောက်ကလေးတဲ့အဲ့ဒီသတိအဆောင်ချောက်ကလေးကိုဘယ်လိုထားရမလဲဆိုရင်ဖြစ်တိုင်းဖြစ်တိုင်းမှတ်စုပြီးတော့ထားရမယ်တဲ့ဖြစ်တိုင်းဖြစ်တိုင်းဆိုတာမျက်စိကမြင်တိုင်းမြင်တိုင်းနားကကြားတိုင်းကြားတိုင်းနှာခေါင်းကအနှံ့ကိုနားတိုင်းနားတိုင်းလျာကအရသာကိုစားပြီးတိုင်းစားပြီးတိုင်းကိုယ်ကတွေ့ထီတိုင်းတွေ့ထီတိုင်းမရှိပြီးတော့အဆောင်လေးထားရမယ်ကိုယ်ကတွေ့ထီရဆိုတဲ့နေရာမှာကိုယ်ငူရပြည့်ပြင်းတိုင်းပြည့်ပြင်းတိုင်းအကုန်လုံးပါဝင်တယ်လက်ကလေးလှုပ်လိုက်ရင်လှုပ်တဲ့အပိုင်းကလက်ထဲမှာတွေ့ထီမှုလေးတွေရှိတယ်တော်တော်ကြာမှဒါကိုပြည့်ပြည့်စုံစုံပြောရမယ်ခေါင်းကလှုပ်လိုက်ရင်လည်းကောင်းမှာအတွေ့အထိတွေရှိတာပဲအတွေ့အထိဆိုတာကတကောလုံးနေရာတကာမှာရှိပါတယ်အဲဒီအတွေ့အထိတွေဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းလည်းပဲမှတ်ယူပြီးအဆောင်ချောက်ကလေးထားရမယ်ဒီကုစဉ်းစားကြံစီတိုင်းလည်းမှတ်ယူပြီးအဆောင်ချောက်ကလေးထားရမယ်ဒီကုစဉ်းစားကြံစီရဲဆိုတာကတော့သူ့နဲ့ပဲဟာအင်မတန်ကျေပြမှာတယ်အိပ်ပျော်နေလိုက်လာဟုတ်ပဲသူကညံ့နာတယ်အိယာကနိုးတယ်ဆိုတော့ကစပြီးသိကူးတော့တာပဲနောက်တခါအိပ်ကျော်သွားမှအားပဲရတော့တယ်ဒီနေ့လုံးတခါတည်းမရမနာသိကူးနေတာပဲအဲဒီသိကူးတွေထဲမှာကောင်းတဲ့သိကူးလည်းပါပါသေးတယ်သို့တော့များသောအားဖြင့်မကောင်းတာတွေကများတတ်ပါတယ်အဲဒီလိုသိကူးစဉ်းစားကြံစီတိုင်းလည်းပဲအမှရတဲ့တတိလေးနဲ့စောင့်ကြောက်ရမယ်အဲဒီလိုစောင့်ကြောက်နေလို့ရှိရင်သာဃာရောဂါမောဟကိလေသာဒိယံတဲ့တွေကင်းနေနေပါတယ်အဆောင်အလျှောက်ရှိတဲ့နေရာဌာနကိုဒိယံတဲ့တွေဝင်နိုင်ဘူးတခိုးတို့လူစိုးတို့ဓမြားတို့ရံသူတို့ဆိုတာဟာအဆောင်အလျှောက်ကောင်းရင်ဘယ်ဝင်နိုင်လိမ့်မလို့အဆောင်အလျှောက်မရှိတဲ့အိမ်တွေဆိုရင်ဝင်ပြီးတော့ကိုရှင်နဲ့ကိုရာတဲ့လူရှင်နဲ့လူရာတဲ့နေဆက်ရှင်နဲ့နေဆက်တာတဲ့အဲ့ဒါဟာအဆောင်ချောက်မရှိလို့အဆောင်ချောက်မရှိလို့ပါပဲကြီးပြန်ရင်လည်းအဆောင်ချောက်ကမလုံးညုံတော့ပါပဲကောင်းကောင်းလုံးညုံအောင်ဆောင်ချောက်နေရင်တော့ဘာမှဘေးရန်တွေမဖြစ်နိုင်ပါဘူးအဲဒါလိုပဲဇွားချောက်ပါကဖြစ်တိုင်းဖြစ်တိုင်းကိုကျွမပြီးတော့သတိဆောင်ချောက်ကလေးအစဉ်မပြတ်ထားရမယ်တဲ့အဲဒီအဆောင်ချောက်ထားတာကလည်းညာနာဖြစ်တဲ့အခါကျမှအကုန်လုံးပြည့်စုံပါတယ်ဉာဏ်နဲ့ဖြစ်သေးခင်တော့အဲ့ဒါကိုပြည့်စုံအောင်အဖြည်းဖြည်းလေ့လာနေရတယ်။သာသင်ရတယ်နဲ့လည်းတူပါလေ။သာသင်ရမှာပထမသင်္ခါစတော့သင်ဖတ်တတ်လေဦးမလဲ။တစ်လုံးချင်းတစ်လုံးချင်းကစားပြီးလေ့လာသွားရတယ်။ဗမာစာဆိုရင်ဓာကြီးခါခွေစသည်ချင်းတစ်လုံးချင်းကစပြီးသင်ရပါလေ။ဓာကြီးကဘယ်လိုနေလဲ၊ခါခွေကဘယ်လိုနေလဲဆိုတာအင်မတားမှတ်ရပါလေ။တခြားဘာသာစာပေဒီမှာလဲသူ့ဘာသာလိုက်သူ့ရဲ့ခရာတွေကိုဒီလိုတလုံးချင်းကစပြီးမှတ်ရတာပါပဲနောက်တော်တော်လေးနိုင်နေလာတဲ့ခါကျတော့နှလုံးပေါင်းသုံးလုံးပေါင်းစသည်ချင်းပေါင်းပြီးတော်တော်လေးဖတ်တာလာတယ်ကောင်းကောင်းကြီးနိုင်နေတဲ့ခါကျတော့ဟောမျက်စိနဲ့တခါတည်းကြည့်လိုက်ရုံနဲ့စာပေတန်းကြီးကိုဖတ်ပြီးဖြစ်သွားပြီအဲ့ဒါလိုပါပဲအစပထမတော့ဒီတတိကမနိုင်နည်းလို့သိအာမကောင်းသေးဘူးနောက်ကြတော့တပြည်းပြင်းနဲ့ဒီတိုင်းဒီတိုင်းတွေကို तू ကအကုန်လုံးလောက်ပဲမှတ်နိုင်လာတယ်အဲဒီလိုမှတ်နိုင်လို့ဒေါ်လာနဲ့နင်းလာတဲ့အခါကျတော့အဲဒီလိုမှတ်နေရင်လည်းကပဲသောတာပတိမေဖို့စကားကိုရောက်ပြီးတော့သောတာပန်ဖြစ်သွားတယ်သူရနိုင်နေတဲ့အခါကျတော့တရားိမ်းမဲ့ဘုစကံကိုရောက်ပြီးတရားကံဖြစ်တယ်။သူရနိုင်နေတဲ့အခါကျတော့အနာိမ်းမဲ့ဘုစကံကိုရောက်ပြီးအနာကံဖြစ်သွားတယ်။နာရပုဂ္ဂိုလ်ဆက်ပြီးရှိမှလို့ဒီတိအဆောင်လျှောက်ကလေးပြည့်စုံအားကောင်းပြီးနိုင်နေတဲ့အခါမှာဉာဏ်သာဖြစ်သွားပါတယ်။အဲဒီအခါကျတော့တတိကဘယ်နေရာမှမှလိလချင်းမရှိတော့ဘူး။ဒါကြောင့်ဒီနေ့သာဖြစ်ပေါ်ရာအတွက်အခွင့်အရေးအပေါက်ကြကုန်ပြီတော့ဘူးသတိဆောင်လျှောက်ကနေရာတကာမှာအကုန်လုံးစီးရပြည့်ကြီးဖြစ်နေတယ်အဲဒီကြောင့်အားထုတ်ရမှာပဲ
။ဓမ္မတာလည်းကောင်းပါလေ။ဒီဆောင်ပုဂ္ဂိုလ်တခုတည်းနဲ့ယောဂသူတွေအာရုံသားမဲ့ဆိုလို့ရှိရင်နိဗ္ဗာန်ရောက်နိုင်ပါလေ။အရိယဝါဒ10ပါးလိုတော့ဆိုရတယ်။အမှန်တော့ဒီသတိတစ်ပါးနဲ့ကိုပြည့်စုံနေပါပြည့်စုံနေပါလေ။စိတ်တိုင်းစိတ်တိုင်းကိုအကုန်လုံးမြင်အောင်လို့ဒါတတိနဲ့ရှုမှတ်နေပါ။ဒီလိုရှုမှတ်နေလို့ဘယ်ဟာမှမလွတ်တော့ဘူးဆိုလို့ရှိရင်အကုန်လုံးပြည့်စုံသွားပါတယ်။ဒါပေမဲ့တခြားဂုဏ်တွေနဲ့လည်းအပြီးပြီးထုတ်ခေါ်ပြီးပြောမှနားလည်မှာမို့မြတ်စွာဘုရားကအခြားဂုဏ်ပုဂ္ဂိုလ်ကိုလည်းအပြီးပြီးထုတ်ပြီးဟောထားတာအမှန်ကတော့တတိနေ့တစ်ခုသာလိုရင်းပဲ။ဒါကြောင့်ပရိနိဗ္ဗာန်သံဃာနေ့ကျတော့မြတ်စွာဘုရားကဒီတတိလေးတစ်ခုကိုသာအတူယုတ်ဟောသွားခဲ့ပါလေ။ခန္ဓာရာဏီဘိကဝေအာမန္တယာမိဟောဝရဓမ္မာသင်္ခါရာအပမရိနတံပါရိသာဘိကဝေယဟနုခန္ဓာဟောဒီမာဣရာဏီယခုကခါကာလ၌ဟောသင်တော်ဟံဃာတိအာမန္တယာမိနောက်ဆုံးစကားဖြင့်မှာကြားခဲ့ပေအံ။ဤရင်ဖခင်များကနောက်ဆုံးစကားအနေနဲ့သာသမီတွေကိုမှာကြားပြီးသွားရကြပါတယ်။တဖြည်းဖြည်းယောဂါကကိုင်းလာလို့ညှော်လင်းစရာမရှိဘူးဆိုတော့အခြေအနေရောက်တဲ့အခါကာလကြတော့ဤရင်ဖခင်တွေကမိမိတို့ဗာကြီးကလေးသမီးကြီးကလေးတွေကိုအမြဲတမ်းတရိယာပြီးလိုက်နိုင်ရကြဖို့အရေးကြီးဆုံးချက်ကလေးတွေကိုမှာကြားသွားရကြပါတယ်။ဘုန်းကြီးတို့ငယ်ငယ်ရှင်သာမဏေဘုရားတို့ကပေါ့လေအဲဒီခါတုန်းကကြာရွာတဲ့မလိကယောဂါတွေပြေးလို့ကျောင်းဝန်ကြီးပါမှာထွက်ပြီးကျွာတဲ့ကလူတွေကျဲလေးတွေနဲ့လာပြီးတော့နေထိုင်ကြတယ်အဲဒီလူတွေကဒဂါကြီးမြောက်မှာယောဂါကအပြင်းကင်လာတော့ညှော်လင့်စရာမရှိဘူးဆိုတဲ့အခါအိမ်သူအိမ်သားတွေကသူကတညာလို့သူတို့နဲ့မာပြီးသွားတာကိုကိုယ်တိုင်ကြားရဘူးတဲ့အဲဒီတော့နောက်ဆုံးချိန်ကာလမှာမိသားကမှာခဲ့တဲ့စကားကလေးကိုသာသမီတွေကနားထဲမှာမမိရဘူးကိုတို့ကမှားနေတဲ့အချိန်နည်းနဲ့ပြောနေတဲ့အပန်းလေးဟာအစဉ်ထာဝရမြင်နေသလိုကြားနေသလိုဖြစ်နေတာပါတယ်ဒါကြောင့်အဲ့ဓာတွေကိုရိုးသေးသေးလိုက်နာတာကြပါတယ်သောသောပိုင်းကမိဘစကားနားမထောင်တဲ့သာသမီဖြစ်စေကမူနောက်ဆုံးချိန်လေးမှာပြောခဲ့တဲ့စကားကလေးကိုတော့ပြန်ပြီးတတိယနေရပါတယ်။ဒါကြောင့်ညစာပြားကလည်းမိမိတတိသားတွေကိုသနာတော်မူလုံးလို့ပရိနိဗ္ဗာန်သံဃာနီးနောက်ဆုံးချိန်လေးမှာဒီစကားကိုနောက်ဆုံးစကားအနေနဲ့မှာကြားတော်မူခဲ့ပါတယ်။ဣဂဝေယဟံတို့ဟန္တဟောဒီမာဣရာနီပရိနိဗ္ဗာန်ဝိသံဃာနီဖြစ်သောယခုခါကာလ၌ဩသင်္ချေသတော်အဟံဃာသည်အာမန္တယာမိနောက်ဆုံးစကားအနေအချင်းညွန်ကြမိမာခဲ့ပြီတော့အံဘာကိုမာတယ်လဲဆိုတော့သင်္ခါရသင်္ခါရတရားတို့သည်ဝိရဓမ္မပစ္စည်းချင်းသဘောရှိကုန်၏သင်္ခါရတရားတွေဟာပြတ်တဲ့တရားတွေကြီးပဲဘာမှအာကိုစရာမရှိပါဘူးတဲ့ဒီစကားယန္တနာလေးနဲ့ပါတယ်အမှုမဲ့အမှန်မဲ့ခါပေါ်ပေါ်လူတွေကတော့ဒါလေးဟာဘာမှမဟုတ်ဘူးလို့လည်းထင်ကြပေလိမ့်မယ်အမှန်မှတော့ဒီစကားကအလုံးမဲ့ရေးကြည့်ပါတယ်သင်္ခါရများတွေကတပြည့်ထဲပြည့်နေတာတဲ့သင်္ချေသားတို့ထင်တဲ့အတိုင်းတည်ငဲတည်နေတာမဟုတ်ဘူးငငယ်ရစားပြီးတော့စိတ်ကလည်းဒီစိတ်ထဲပဲဒီငယ်ဒီနေတယ်ငါပဲလို့ဒီလိုများကသင်နေကြတယ်ယုတ်ကိုကြီးကလည်းငယ်ငယ်ကလေးဘဝကယုတ်ကိုကြီးကပဲတဖြည်းဖြည်းချင်းကြီးငင်ပြီးတော့လာတယ်ဒီကိုကြီးပဲဒီငယ်ဒီနေတယ်ငါပဲလို့ဒီလိုများကသင်နေကြတယ်အဲလိုသင်တဲ့အတိုင်းမဟုတ်ပါဘူးတဲ့ဒီယုံနာသင်္ခါရတရားတွေကခန္ဓာမဲ့ဆဲပြည့်နေတာတဲ့သင်တို့ကကောင်းကောင်းမသိသေးလို့ပဲခန္ဓာမစဲပြင်းနေတာပါမအားကိုးစရာမရှိဘူးဘယ်ချင်းမစိုးလုံးဝပျက်စီးပြီးတော့သေသွားနိုင်တယ်
ဒီသက်ဒီခန္ဓာကိုယ်နဲ့နောက်အကြာကြီးနေရဦးမှာပဲလို့ခြင်းနေရကြတယ်တကယ်လည်းထင်နေကြပါတယ်အဲဒီလိုထင်နေတဲ့အတိုင်းမဟုတ်ပါဘူးတဲ့သင်္ခါရတရားတွေဆိုတာခန္ဓာမစဲပြင့်နေတဲ့တရားတွေပဲအဲဒီတော့ဒါတွေကိုသင်တို့သိထားရမယ်လို့ဒီအိဗယ်ကိုနားလည်စေလိုတဲ့အတွက်မြတ်စွာဘုရားကသင်္ခါရဆင်ရဆင်ရအကြောင်းတရားတို့ကပေါင်းစုညီညွတ်ရည်ပြည့်ပြင်ပေးမှဖြစ်ပေါ်နိုင်ကြတဲ့ယုံနာသင်္ခါရတရားတို့သည်ဘုရားဓမ္မအပြည့်ချင်းသဘောရှိကုန်၏မပြည့်သေးတည်နေရရဲ့လို့ဘာမှမရှိဘူးဒါကြောင့်အာဟုဇရာမရှိဘူးလို့ဆိုလိုပါတယ်ဒီလိုအာဟုဇရာမရှိတော့ဘာကိုအာဟုရပါတော့ဆိုလို့ရှိရင်အာဟုဇရာမရှိတဲ့အဲ့ဒီသင်္ခါရတရားတွေကတို့မြောက်ပြီးတော့ဆင်းရဲခါသိငြိမ်းတဲ့နိဗ္ဗာန်ကိုအားကိုးရမယ်။နိဗ္ဗာန်ကိုအားကိုးပြီးတော့နိဗ္ဗာန်ရောက်စေနိုင်တဲ့တရားကိုကျင့်ကြအားထုတ်ရမယ်။ဘယ်လိုကျင့်ကြအားထုတ်ရမလဲဆိုရင်အားထုတ်ပုံကိုတူတူလေးဟောထားခဲ့ပါတယ်။အပမရိဏသံပါရိတာဗမရိဏမမေ့တဲ့တတိယခြင်းသံပါရိတာပြည်စည်းပြည်စုံအောင်အားထုတ်ကြပြီတော့မမေ့တဲ့တတိကလေးနဲ့ပဲပြည်စည်းပြည်စုံအားထုတ်ကြပြီတော့လို့မြတ်စွာဘုရားကမှာထားခဲ့ပါတယ်အဲ့ဒါဟာနောက်ဆုံးစကားတော့ပဲမိဘတွေမှာထားခဲ့တဲ့နောက်ဆုံးစကားကိုသားသမီးတွေကမမေ့ရသလိုပဲမြတ်စွာဘုရားမှာတော်မူခဲ့တဲ့ဒီစကားကလေးကိုဘုန်းကြီးတို့ရောနဂါရမတွေရောဘုရားဘာသာဝင်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမေ့စရာတော့မကောင်းပါဘူးမမေ့တဲ့စကားကလေးပါပဲအင်မတန်ကိုသတိရပြီးလိုက်နာတဲ့စကားလေးပါပဲအဲဒီစကားလေးဟာဒိဋ္ဌသုံးပုံအကျယ်နဲ့အတိတ်ပဲအားဖြင့်ညီမျှနေတယ်လို့အထာထာမှာဖွင့်ပြထားပါတယ်အဲဒီတော့အပမာရမမေ့တဲ့သတိတရားဆိုတဲ့၄လုံးနဲ့မြတ်စွာဘုရားကနောက်ဆုံးမိန့်မှထားခဲ့ပါတယ်အခုဒီရိယဝါဒသုံးမှာတော့အဲ့ဒီတတိယအချာယံအစိတ်ပိုင်းနေတဲ့တကွ10ပါးဟောထားပါတယ်အဲ့ဒီ10ပါးထဲမှာလူရင်းကတော့မမေ့တဲ့တတိတရားလေးပါပဲအဲ့ဒါတခုတည်းနဲ့မရှိဘူးပြီးအားထုတ်လိုက်ရင်ဉာဏ်ဓာတ်တွေလည်းအကုန်လုံးပြည့်စုံသွားနိုင်ပါတယ်အဲ့ဒါကိုသဘောပေါက်ဖို့ရရည်ရင်းနဲ့ထပ်ပြီးတော့ရှင်းပြပါတယ်ဒီမမေ့တဲ့တတိယလေးကိုဒီတော်တဲ့အခါမှာညီယာ၄ပါးကလည်းလိုပါတယ်တဲ့အဲ့ဒီညီယာ၄ပါးသောင်ဘုတ်ကိုဆိုကြရမယ်ညီဝဲတိခံကျောင်းပဲလမ်း၄ရာညီယာများဆိုတဲ့နဲ့ဒီစည်းလေးပါကို3000မြှွေးရမယ်တဲ့ဒါဟာမြည်ရာတရားတစ်ခုပဲမကောင်းတဲ့စကားကအာယုံတွေမကောင်းတဲ့အတွေ့အထိတွေမကောင်းတဲ့ဝေဒနာတွေနဲ့တွေ့ကြုံတဲ့အခါကာလမှာအဲ့ဒါတွေကိုစိတ်မဆိုးဘဲနဲ့သိခံပြီးစိတ်မပြတ်တမ်းတရားထုတ်ရမယ်တဲ့ဘေးရန်တွေကိုဖြစ်စေရတဲ့ဌာနတွေကိုဝေးဝေးကဆောင်ရမယ်တဲ့အဲ့ဒါကလည်းမိရတခုပဲကာမဝိတ္တအစရှိသောမကောင်းသောအကြံစီတွေစိတ်ကူးစဉ်းစားမှုတွေဖြစ်ပေါ်လာရင်ရှုမှတ်ပြီးတော့ပြန်လာရမယ်တဲ့အဲ့ဒါလည်းမိရတခုဒါကြောင့်ဤဝဲဒီခံကြောင်းပယ်လံလေးရာမိရများလို့ဆိုထားတယ်ဒါတွေကိုမင်းတို့ကအကျေပြောပြီးခဲ့ပါပြီနောက်ပြီးတော့ငါးရင်ပယ်လေးဆိုတဲ့ခေါင်းစဉ်ရငင်္ဂငါးပါးကိုပြရမယ်ဆိုတာကလည်းအထူးပြုရင်ပြီးပဲနေရတာမဟုတ်တော့ပါဘူးငုံငင်္ဂပြောခဲ့တဲ့သတိဆောင်လျှောက်ကလေးနဲ့အားထုတ်နေရင်ဒီငင်္ဂငါးပါးကိုပြပြီးသားဖြစ်သွားပါတယ်ငင်္ဂငါးပါးဆိုတဲ့မကောင်းတဲ့နိဗ္ဗာန်တရားတွေဟာဝင်းကုန်ဝင်လာနိုင်တော့ဘူးအဲ့ဒီငင်္ဂငါးပါးတွေကကာမေသနာနိဗ္ဗာန်ဆိုတဲ့အင်္ဂါကိုပဲဘုံကတော့မနေ့ကပြောပြီးပါပြီ
မေတ္တလိုခြင်းကျွေးမြည်တဲ့အလင်းပဲတောက်လေတဲ့မေတ္တလိုခြင်းရင်ကျွေးမြည်တဲ့နဲ့တူတယ်အဲ့ဒါကိုအလင်းများပဲဆောရမယ်မပဲဖြောက်လို့ရှိရင်ဘာဖြစ်တော့ဆိုတော့အရိယာနေအိမ်မှာမနေရလို့ပုရုဇဉ်နေအိမ်မှာသာနေရတဲ့အတွက်ဘေးရန်မလုံးညုံတာပေါ့ဒါကြောင့်ငင်းမှာတမဲ့ဆွမ်းလာတဲ့ကာမိသာနာနဲ့သိသွားလို့ယဟန်ဘွားမှသန်းဖြစ်သွားတယ်ဆိုတော့အကြောင်းမင်းကပြောခဲ့ပါပြီ။ယရဟအရိယာနေအိမ်မှာမနေလို့မြစ်သက်လိုခြင်းမှုကိုရှုမှတ်ပြီးတော့မပယ်လို့ပါပဲ။ကာမိသနာနိဝရဏဆိုတဲ့အကုသိုလ်တရားကအဲ့ဒီယဟန်ကိုအပယ်ဘဝတန်ဘဝကိုဆွဲချသွားတာပါပဲ။နောက်အဲ့ဒီတန်ဘဝကခုနှစ်ကြာတဲ့အခါမှာသူတွေသွားပါတယ်တဲ့အဲဒီခါကြတော့မှငန်းကိုလည်းမဆွဲလာတော့ဘူးရံပေါ်ကကျင်သုံးခဲ့တဲ့ကုသိုလ်ကနှလုံးသွင်းသတိရပြီးတည်သွားတဲ့အတွက်ဒါရင်မနာဒီကိုရောက်သွားပါတယ်တဲ့မင်းကပြောသလိုပဲအဟောစီရတော့တော်တော်ကောင်းပါတယ်ရံပေါ်နေပြီးတန်းကုန်ငယ်ငယ်လေးဖြစ်တာလဲအဟောစီရကောင်းတာပဲတခါသံဃာကနေပြီးတော့ဒါရဏနာပြည့်တက်ပြီးနာသားဖြစ်သွားတာလဲအဟောစရာသိကောင်းတာပဲဒါကိုတာမန်ပုဂ္ဂိုလ်တွေအနေနဲ့တွေးလိုက်လို့ရှင်ရင်တော့အတော်ဖြစ်နေတာပေါ့သို့တော်လည်းတရားသဘောနဲ့တွေးလိုက်ရင်တော့ဒါဟာရှင်းရှင်းလေးပါပဲစိတ်ကလေးရဲ့အစွမ်းပဲသိစင်ကြလို့ရှိရင်မြင့်မြတ်တဲ့ဘုရားတွေရောက်သွားနိုင်တယ်သိမစင်ကြရင်ရုံညာတဲ့ဘုရားတွေရောက်သွားနိုင်တယ်အမှမအပိတ်ပင်အစီတာမရှိဘူးယုံနဲ့ရောက်သွားနိုင်တာကြီးပဲဒါကြောင့်ကြောက်မယ်ဆိုရင်လည်းကြောက်စရာအမှန်ကောင်းပါလေကြောက်စရာကောင်းတဲ့ဘေးတွေကလွတ်မြောက်ပြီးအာဟုရာတရားတွေရအောင်လို့အားထုတ်မယ်ဆိုရင်လည်းအာဟုရာတရားကအခုနေသာမှာလလကူကလေးနဲ့ရနိုင်ပါတယ်ဘယ်လိုလဲဆိုတော့မြစ်သက်လိုခြင်းကျွေးမြည်တဲ့အလင်းပဲဖြောက်လေဆိုတဲ့အတိုင်းမြစ်သက်လိုခြင်းမှုဖြစ်ပေါ်လာရင်အဲဒီမြစ်သက်လိုခြင်းမှုကိုရှုမှတ်ပြီးပယ်လိုက်ရုံပါပဲအဲဒီတော့ပယ်လိုက်ရင်အရိယာနေအိမ်ကိုရောက်သွားတာပါပဲဒီလိုရှုမှတ်သွားရင်နောက်ကြတော့သောတာပန်လည်းဖြစ်သွားနိုင်ပါလေအဲဒီခါကျတော့အပယ်လေးပါးကိုပြစ်ချနိုင်လောက်အောင်ကျန်းတန်းတဲ့မြစ်သက်လိုခြင်းမှုနိဗ္ဗာန်တရားပြန်ပြီးသွားပါတယ်အနာဂတ်ဖြစ်သွားလို့ရှိရင်ကာမအာယုံကိုနှစ်သက်နေတဲ့ကာမသဏ္ဍာန်និဝရဏတရားဟာအလုံးဝကျင်းသွားပါတယ်ယန္နာဖြစ်သွားတဲ့အခါကာလကျတော့ရူပဘဝအရူပဘဝတွေကိုသာယာတဲ့သိမ်မွေ့တဲ့ယာဂတွေရောအကုန်လုံးကျင်းသွားပါတယ်ဒါကြောင့်နှစ်သက်လိုခြင်းကျွေးမြည်တင်းအလင်းတဲ့ကြောက်လေလို့ဆိုထားပါတယ်အဲ့ဒါကိုမနေ့ကအကျေပြောပြီးပါပြီဒီကနေ့သစ္စာပြီးပြောလို့ရတာတော့ညာဘာရနိဝရဏကစပြီးပြောရမယ်ညာဘာရဆိုတာကိုယ်လုံးရှိတဲ့အာယုံနဲ့တွေ့ရတဲ့အခါမှာစိတ်ပြည့်စိတ်ဆိုးတဲ့သဘောပါပဲစိတ်ပြည့်စိတ်ဆိုးယောဂာမျိုးနှိမ်ချိုးပဲဖြောက်လေတဲ့စိတ်ပြည့်စိတ်ဆိုးတဲ့တရားယောဂာနဲ့တူပါတယ်တဲ့ယောဂာဖြစ်ပေါ်လာရင်အဲဒီယောဂါကိုမြန်မြန်ပြအောင်သိကူရတယ်။ကောင်းလေကြိုက်ရရင်ကောင်းလေကြောက်စီလေကောင်းလေကြောက်စီကလည်းအသိရှိနေမယ်ဆိုရင်တခြင်းပဲအဲဒီစီကိုတောက်လိုက်ရတယ်။တောက်လိုက်တော့ပျောက်သွားတာပဲ။ဟာကောင်းလေဓာလေးကတော့ကောင်းပါလေ။ဒီလိုဆိုပြီးတော့လက်ခံထားမယ်အာညုံမဟုတ်ဘူး။သိရှိရင်တခြင်းပဲသိတော့ပြီးတော့ပျောက်အောင်ကူရတယ်။အဲ့ဒါလိုပဲသိပြသိဆိုတဲ့တရားဖြစ်ပေါ်လာလို့ရှိရင်ယောဂဖြစ်လာတယ်လို့ပဲသဘောထားပြီးဉာဏ်ဉာဏ်ပြောက်သွားအောင်ရှင်းမှတ်ပြီးတော့ပြပြရမယ်တဲ့ကဲဆိုရမယ်သိပြသိဆိုယောဂမျိုးနှိမ်ချိုးပဲပြောက်လေဆိုThank you.
ဲ့ဒါစိတ်ဆိုးတာဟာယောဂဖြစ်တာနဲ့ဘယ်လိုတူသလဲဆိုရင်ယောဂဖြစ်တဲ့လူမှာသဇွန်းပြက်လာတယ်လာရတယ်အထူးအရင်းတော့အပြာယောဂဖြစ်ရင်သဇွန်းပြက်တတ်တယ်ငါပြဆိုရင်တော့သဇွန်းကသိပ်ပြက်တာပဲသဇွန်းပြက်လာတဲ့ပုံပုံမှာဘာမှရတာမတွေ့တော့ဘူးသူများတွေမှအင်မတန်ချိုးစိတ်နေတဲ့ရတာပဲမဲ့အဲ့ဒီခရင်ပြတဲ့လူစကြည့်ရင်ခါနေရတယ်။တကယ်တော့ရတော့ဟာချိုးနေတာပါပဲ။ဒါပေမဲ့အဲ့ဒီခရင်ပြတဲ့လူစကြည့်ရင်တော့ခါနေရတယ်။အဲ့ဒါတကယ်တရားတွေကရတာပြတာမဟုတ်ဘူး။သူ့ရှားကိုကပြက်နေတာ။သူ့ရှားဘာဖြစ်လို့ပြက်တယ်လဲဆိုရင်ယောဂဆွဲကနေလို့ပါပဲ။ယောဂမရှိငယ်တုန်းကတော့သူ့မှာမြင်မြင်ရှိရှိကောင်းနေတဲ့ရှားပါပဲ။အရသာဘောနေတာပါပဲယောဂဆွဲကလာတော့မှသူကလေးကပြဲပြီးတော့ကောင်းနေရတာတွေလဲငင်ငင်ချက်ချက်မရှိတော့ဘူးဘယ်အားမှမကောင်းတော့ဘူးအဲဒါလိုပဲသတိလာလို့ရှိရင်ဘယ်လိုကောင်းတဲ့စကားကိုကြောက်ကောင်းတယ်လို့မထင်တော့ဘူးသိဆိုးနေတဲ့အခါသွားပြောရင်တော့နားမထောင်တော့ဘူးဒါတိုင်းပြောလို့နားထောင်နေကြပုဂ္ဂိုလ်ဖြစ်ပေမဲ့သိဆိုးနေတဲ့အချိန်ကာလကြာရင်ဖြာနေတဲ့သဘောနဲ့ပြောတာကိုလည်းလက်မခံတာဘူးဟိုဘက်ကလိုက်သလိုလိုဒီဘက်ကလိုက်သလိုလိုနဲ့ပြောတဲ့လူကပါရောပြီးတော့မုန်းတဲ့ဒါကြောင့်သိဆိုးနေတဲ့ပုဂ္ဂိုလ်တွေကိုပြောဆိုတဲ့အခါမှာအင်မတန်သတိပြုရတယ်လူမျိုးရံဖြစ်နေရမှာဖြာနေတဲ့သဘောနဲ့သွားပြီးတော့အကျိုးသိအကြောင်းသိရစကားပြောရင်တဲပြီးလက်မခံတာဘူးသိဆိုးရတယ်ရန်ပြင်းနေတဲ့ပုဂ္ဂိုလ်တွေသွားပြီးရန်ပြင်းပြီလို့ရှိရင်အမိမိပါအရိုက်နဲ့ခံရတတ်တယ်အဲ့ဒါဘာဖြစ်လို့လို့ဆိုရင်သူ့မှာဒေါသဆိုတဲ့ယောဂကနေလို့ပါပဲအကျိုးရှိရာကြီးကြောင်းလာပြီးပြောတဲ့စကားတွေကတော့အင်မတန်ဖို့တာမှာပဲဒါပေမဲ့လို့သူ့တွင်မှာတော့အဖို့မတန်ပဲအရသာမရှိပဲဖြစ်နေပါတယ်တဲ့ခေါင်းကပြောခဲ့တဲ့ငါကြာရောကဆွဲကနေလို့ကပင်ပြနေတဲ့ပုဂ္ဂိုလ်မှာအရသာမရှိသလိုပါပဲဒါတော့ဒေါသများဖြစ်လာလို့ရှိရင်ငါမှာယောဂဝေဒနာဆွဲကကြီးလို့အောင်းမိပြီတော့ယောဂဝေဒနာဆွဲကတယ်ဆိုလို့ရှိရင်ရှင်းနေတာကူမှမကူလို့ရှိရင်ယောဂကတူပွားလာလို့ဘုံမတော်ရင်သီရတယ်အဲဒီလိုတော့ဒီတော့ကလည်းတိုးပွားလာလို့ရှိရင်မျက်မှောက်မှာလည်းအကျိုးမဲ့တွေအများကြီးဖြစ်နိုင်တယ်။တခါတည်းရန်တရင်စာထဲမှာဒီပြုပုံမျိုးတွေပါလာတယ်။ညီမတွေ၊ညီကိုတွေ၊မောင်နှမတွေအမှန်တန်ကိုချစ်ခင်ကြံလို့နေတဲ့ပုဂ္ဂိုလ်တွေဟာအကြောင်းတစ်ခုခုကြောင့်အပြောမတဲ့ဆုံမတဲ့တဲ့အခါတရားနဲ့တရားနဲ့စိတ်ဆိုးပြီးတော့တွေးရတဲ့ကောက်ရိုက်ကြီးလို့ရုတ်တရက်သေးသွားတဲ့အကြောင်းဒီတော့မှပြင်းမှမိတဲ့သူမှတခါတည်းရုံးမြဖြစ်ရတဲ့အကြောင်းတွေတွေ့ရတယ်။အဲ့ဒါတွေဟာအစကတော့အင်မတန်ချစ်ခင်နေတဲ့ပုဂ္ဂိုလ်တွေပဲ။ဒေါသကြောင့်အကျိုးမဲ့ဖြစ်သွားတာတွေပဲ။ဒေါသနဲ့စိတ်ဆိုးပြီးရိုင်းနေပြီလို့ကိုညီမလေးကိုမောင်လေးစသည်ချင်းပေါ့လေ။အဲ့လိုဟာတွေဘုန်းကြီးသတင်းစာထဲမှာမတိပြုပြီးတော့ကြီးစုမိပါတယ်။ဒါတွေဟာဒေါသဆိုတဲ့သိတဲ့စိတ်ဆိုယောဂမျိုးဆွဲကပြီးတော့သူယောဂသူမတိနိုင်လို့အကြီးအကျယ်ဒုက္ခရောက်သွားတာတွေပါပဲကိုယ်အင်မတန်ချင်းညာနိုးနေတဲ့ပုဂ္ဂိုလ်လဲဒီကြီးကိုယ်အင်မတန်ချင်းညာနိုးနေတဲ့ပုဂ္ဂိုလ်ကလဲဒီကြီးပျက်စီးပြီးသွားရဲ့လောကရာဇဝမှုတွေကလဲဖြစ်ရသေးရဲ့ဘယ်လောက်များစင်ချမ်းသာကြကောင်းမလဲလို့ဒါတွေဟာပြောစရာတော့မလိုပါဘူးအလွန်ထင်ရှားနေပါပြီဒီတော့ကမျက်မှောက်လောကရင်လဲမကောင်းကျိုးပေးပြီးတော့မိကောင်းဆွေကောင်းနေနဲ့မိပြည့်ဆွေပြည့်ဖြစ်စီရတယ်။ပြီးတော့မကောင်းမှုအကုသိုလ်တွေပွားများပြီးတော့ဓမ္မလောကမှာလဲပယ်လေးပါးကြပြီးဆင်းရဲဒုက္ခရောက်စီရတယ်။ဓမ္မတန်ရောက်စီရကောင်းပါလေ။ဒီတော့ကြောင့်အကျိုးမဲ့ဖြစ်တဲ့ဘုံဘုံမြတ်စွာဘုရားကပါရဂဝုထုတခုပေါ်ပြပြီးတော့ထားပါတယ်။အဲ့ဒီတာရကဟာအင်မတန်ကောင်းပါလေ။ငါသောဗျာမပွင့်မီရေခါကာလတော့ကဘာဝတိပြည်မှာဝေဟိကာဆိုတဲ့
အင်းရှင်မတယောက်ရှိပါတယ်အဲ့ဒီအင်းရှင်မကိုကိုရှင်တရားကောင်းတယ်စိတ်နဲ့သဘောထားကောင်းတယ်လို့အရာကချီးကျူးနေကြတယ်ဝရိကဟာသရောကောင်းစိတ်ရှိတယ်ပြောဆိုကလည်းအမှန်ကောင်းတယ်ကျူးကျူးသရားရှိတယ်သက်သာရင်မှလည်းပေါ်ယူရင်နဲ့အမှန်ကောင်းတယ်တကယ်သူတော်ဝန်မလေးပဲလို့ဒီလိုအရာကချီးကျူးနေကြပါတယ်တဲ့ကိုယ်ငါလဲကြည်ကျူးဒီငါလဲကြည်ကျူးနေပေါ့လေသူရဲ့ချွင်းချက်ကိုမတွေ့ကြလို့ကြည်ကျူးနေတာပေါ့အဲ့ဒီအိမ်မှာကျွန်မတယောက်ကလည်းရှိတယ်တဲ့သူ့နာမည်ကတော့ကာလီတဲ့ကာလီဆိုတာပါဠိစကားပဲမဲနေတယ်လို့ဆိုလိုပါတယ်ဒါကြောင့်ဗမာလိုဆိုတော့သူ့ကိုမိနေလို့ခေါ်ရမှာပေါ့အဲ့ဒီကာလီဆိုတဲ့ကျွန်မကကိုင်းသွားလည်းပဲသူ့သခင်မရဲ့သိသဘောကောင်းကြောင်းသိခန္ဓာကြောင်းဘဘောရွေရှိကြောင်းနေချီးကျူးနေကြရေရင်သွားလဲချီးကျူးနေကြနဲ့ဝရိကာကိုအကုန်လုံးကချီးကျူးနေကြတာကြီးတယ်ကြားနေရဒါကြောင့်ဒီနေ့တော့ကာလီကဒီလိုစဉ်းစားတဲ့တို့သခင်မကဟုတ်ပဲသိသဘောကောင်းနေလို့လားဒါမှမဟုတ်ရင်လဲအိန္ဒိယကိစ္စတွေငါဆောင်ရွက်နေတာကပဲအချိုးတကျအသိပြင်းနေလို့လားစုံစမ်းကြည့်ဦးမှာပဲလို့ပြန်ပြီးတော့သူကစုံစမ်းရေးလုပ်တယ်တဲ့ဘယ်နဲ့လုပ်တယ်လဲဆိုလို့ရှိရင်ဒီနေ့တော့အခါကာလကြတော့သူကအခါတိုင်းတော့အိယာကစောစောမထားပဲနဲ့အိယာထဲမှာပေးပြီးတော့အိတ်နေတယ်တဲ့အဲဒီလိုစုံစမ်းရေးအနေနဲ့ပေးပြီးအိတ်နေတော့ငလည်းလေးနဲ့ခါမှာဝရိကာဆိုတဲ့အရှင်မကအိယာကထပြီးအခြေအနေတွေကိုရှောက်ကြည့်တယ်။ပြီးတော့ခါတိုင်းလိုညနာပစ္စည်းရာရေတို့ဘာလို့အစသာရရာအစင်းနဲ့မရှိတာကိုတွေ့ရတာပေါ့။မိဘတွေမှလည်းချက်ရည်ပြူရည်တွေလည်းဘာမှမလုပ်ရသေးဘူး။အမိုက်လေးဇာတိတွေလည်းဘာမှမလုပ်ရသေးဘူး။အဲ့ဒါတွေကိုတွေ့ရတယ်။တွေ့ရတော့ဝရိကာကစဉ်းစားတယ်။ဒီကနေ့ကာလီဟာအိယာကထဝံပေါ်သေးဘူး။ခါတိုင်းလုံးနေကြအလုပ်တွေဘာမှမလုပ်ရသေးဘူးသို့တော့သူဟာနေမကောင်းလို့များလေလားမသိပါဘူးလို့ဆင်ញင်ပြီးသူကစိတ်ဆိုးသေးပါဘူးစိတ်ဆိုးစရာအကြောင်းကမလုံတော့သေးတဲ့ဟာကိုနေမကောင်းချာလို့နဲ့တူပါရဲ့လို့ကရုဏာလေးနဲ့သနာစိတ်တောင်ဖြစ်လိုက်ပါသေးတယ်ခေါင်းကပြောကြတဲ့စိတ်ပြည့်စိတ်ဆိုးရောဂါကမကသေးလို့သူကစိတ်ကောင်းတော့စိတ်ကြည်လင်တော့မှရှိပါသေးတယ်ဒါကြောင့်မြင်မကောင်းလို့ထင်ပြီးတော့သူကကာလီအနီးပါသွားပြီးမေးပါတယ်အေးကာလီလို့ခေါ်လိုက်တယ်။ဘာလဲသခင်မလို့ကာလီကပြန်ကြားတယ်။ဟဲ့နင်အိယာကမထားသေးဘူးလားမထားသေးဘူးသခင်မ။ဘာဖြစ်လို့တော့မြင်မကောင်းလို့လားဘာမှတော့ဖြစ်ပါဘူးသခင်မအိတ်ချင်လို့ပဲအိတ်နေပါတယ်လို့ကာလီကဒီလိုပြောတာကိုဒီတော့ဝေရီကာရဇကဘာမှမပြောသေးဘူးနဲ့ညနာလေးကတော့ပြည့်သွားတယ်။ဘယ်နဲ့လဲ။တခါတိုင်းလုံးနေကြအလို့ကိုသူမလုပ်ဘူး။ဘာဖြစ်နေပါလိမ့်မလို့ဒီကောင်မဟာဖောက်ပြန်လာတာပဲလို့စိတ်ကခုသွားတယ်။ဒါလီကလည်းအပပဲ။အိတ်ချောင်ဆောင်ပြီးတော့သူ့သခင်မဘယ်လိုနေသလဲစိတ်ဆိုးသလားမဆိုးဘူးလားဆိုတာကိုတစည်းတစောင်းကဲခါပြီးကြည့်နေတာကိုဒါကြောင့်သူ့သခင်မညနာလေးညိုပြီးမြန်မာဝင်လေကုတ်သွားတာကိုသူကမြင်သွားတယ်။ယောဂဆွတ်တာပြုလာတာကိုရင်းမိသွားတာပေါ့။ဒါတော့ကာလီကအင်းဒုသခင်မစိတ်တော်ဆိုးရတာပဲ။စိတ်ဆိုးစရာအကြောင်းကမရှိလို့စိတ်မဆိုးပဲနေတာဘူး။သူတော်သိမသေးကြသေးဘူး။တခါထပြီးစုံလန်းလိုက်အောင်ပါပဲလို့ကြံပြီးတော့နောက်တည့်လည်းအိယာကစောစောမထားပဲနဲ့နေကြတဲ့။အဲလိုမထားပဲနေတော့အရင်နေ့ကလိုပဲလာပြီးတော့ဝေရိကာကမေးရတယ်ဟေးကာလီနင်အိယာမထားသေးဘူးလားမထားသေးဘူးသခင်မဘာကြောင့်လဲဘာမှဖြစ်ပါဘူးသခင်မလို့ဆိုတော့ကာလီနော်နင်ငါအကြောင်းကိုသိမဲတဲ့အဲဒီလိုနှုတ်ကထွက်လာတယ်တဲ့စိတ်ထဲရင်မကားဘူးနှုတ်ကိုရောက်လာပြီအဲ့ဒါဟာဒေါသဖြစ်လို့ဒေါသလျောက်စိတ်ကလေးနဲ့လှုပ်တာအခုလူတွေစကားပြောနေကြတာလဲစိတ်နဲ့ကြီးအဲ
စိတ်နဲ့ကြည့်ပါပဲ။သွားရင်လည်းစိတ်နဲ့ပဲ။လှူရှားရင်လည်းစိတ်နဲ့ပဲ။ကျุလို့သမျှဟာစိတ်နဲ့ကြည့်ပဲ။အဲ့ဒီစိတ်ကလေးကိုမိအောင်ဖမ်းမှုလိုပါတယ်။သူ့ကိုဖမ်းမမိနိုင်လို့ထက်နေတာ။ဒီစိတ်ကလေးဟာအင်မတရာရောက်ပါတယ်။ကောင်းရင်လည်းသူပဲ။မကောင်းရင်လည်းသူပဲ။ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေကိုလုပ်ရင်လည်းပဲဒီစိတ်ပဲ။မကောင်းတာတွေလုပ်လဲဒီစိတ်ပဲဒီစိတ်ကိုနိုင်မို့ရရည်ကြီးပါတယ်ဥရောပတို့အမေရိကန်တို့နောက်နိုင်ငံကပုဂ္ဂိုလ်တွေကတော့မအားလုပ်တယ်ဆိုလို့ရှိရင်သူတို့ကတော့အနုမြေယုဒ္ဓကိုဖမ်းကြတယ်အဲဒီအနုမြေယုဒ္ဓကိုနိုင်နေအောင်လို့ဖမ်းပြီးတော့သူတို့ကအမတန်ကြောက်စရာကောင်းတဲ့လက်နဲ့တွေကိုလှုပ်ပြီးအသုံးပြုနေကြတယ်အပြင်ဘက်ကအထေရယတွေကိုနိုင်နေဖို့အတွက်မှာတော့သူတို့ကသိလိုက်စပြီးတော့နေကြတယ်။အရေးကြီးတာကတော့ကိုယ်တည်းကစိတ်ကပိုပြီးရေးကြည့်ပါတယ်။အဲဒီစိတ်ကလေးနိုင်နေကလိုပါတယ်။ဒီစိတ်ကလေးမနိုင်နေလို့ရှိရင်ဒီစိတ်ကလေးကဒုက္ခတွေအများကြီးပြနေတာ။ဒါကြောင့်ဝိရိယကမှဒေါသစိတ်ကနှိုးဆော်လိုက်လို့ဉာဏ်နဲ့စကားကလေးနှုတ်ကပေါ်လာတာ။ဏိရောဂါလီကငါဒီနေ့တိုင်းတော့ဟုတ်ပြီမှန်ပြီတို့သခင်မမှာဒေါ်လာကတော့ရှိနေတာပဲသိစိုးစရာအကြောင်းမရှိလို့အစင်မစိုးရဖြစ်နေတာပဲလို့ဆုံးချလိုက်ပါတယ်တဲ့ဒါပေမဲ့တရားတဲ့တရားအောင်ထပ်ပြီးသုံးသလိုက်ဦးမှာပဲလို့ကြံပြီးတော့နောက်တည်းလည်းဣရာကစောစောမထပဲနေကြတဲ့အဲဒီတော့ဝရဟိကာကကာလီရဲ့အပေါ်မှာစောစောကလေးကစိတ်ဆိုးနေပုံရပါပြီဒီကောင်မတော့ဖောက်ပြန်နေတော့တာပဲ။ဘာဖြစ်တယ်လဲမသိဘူး။အရင်ကလည်းမဟုတ်တော့ဘူး။ပြည့်စည်နေပြီဆိုပြီးစောစောတော့ကသိဆိုးနေဝင်ရပါတယ်။ဒါကြောင့်ဟေးကာလီအရာမထားသေးဘူးလား။မထားသေးဘူးသခင်မ။ဘာဖြစ်လို့တော့လို့မေးတဲ့အခါမှာဘာမှဖြစ်ပါဘူးသခင်မလို့ပြောလိုက်တော့ဘာမှဖြစ်နေငါအကြောင်းသိရဟဲ့ဆိုပြီးတော့တကားကလာနဲ့ပေါက်လိုက်တာတကားတဲ့ကာလီမှာခေါင်းကွဲ့သွားပါရောတဲ့အဲ့ဒါစိတ်ကနေပြီးတော့ဝစီကနေမကားဘူးကာယကံကိုရောက်သွားတာပဲအဲ့ဒီလိုကာယကံတော့ကျွလွန်လိုက်တဲ့အတွက်ကာလီမှာခေါင်းကွဲ့သွားကြတယ်အဲ့ဒီခေါင်းကွဲ့သွားတဲ့ကျွမ်းမကာလီကခေါင်းကွဲ့သွားပြစ်ခတ်တဲ့အကြောင်းကိုအင်းကြီးရင်းနေရှောက်ပြီးတိုင်နာပါတယ်ဓမ္မဖြစ်ပုံကိုကြည့်ကြစမ်းပါဦးတော်တော်တို့အိမ်မှာခိုင်းကြစေကြဆိုရင်ဓမ္မတယောက်ပဲရှိတယ်ဒီတယောက်တည်းရှိတယ်ဓမ္မကိုအိယာကစောစောမထတာနဲ့ဒါတော့ကျဉ်းကျဉ်းထန်းထန်းရိုင်းနေတင်ပါရဲ့လားအရာကဖြင့်ချီးကျူးလိုက်ကြတာမပြောပါနဲ့တော့ဝရိကြီးကတကယ်သူတော်မကောင်းပါလေတဲ့ပါမကျန်းကျန်းထန်းထန်းမပြောတာဘူးတဲ့။ဘော်ရွေရှိတဲ့စိတ်သဘောကောင်းတဲ့ရှင်းမှုလိုက်ကြတာ။ဒီသမအောင်အဲဒီသူတော်ကောင်းမလေးကဒီတယောက်တည်းရှိတဲ့စေကံကြောင့်မကိုဒီလောက်ကျန်းကျန်းထန်းထန်းတကားကလာနဲ့ပေါက်ရသလား။ကျွန်မမှာခေါင်းကွဲသွားပါပြီလို့ဆိုပြီးတော့အရာထဲလျှောက်ပြီးတိုင်နာနေတယ်။ဒါတော့အရာထဲကလူတွေကကဲ့ရဲ့ကြတယ်ဝိရိဟိကာတော်တော်ကြံ့နေသိတိုင်းတာပဲဒီကလေးမလေးတယောက်တည်းရှိတာကိုဒီလိုရေဆက်ဆက်လောရမလားစသည်ဖြင့်ကဲရကြတယ်ကဲရတာဟာယခင်ကချီးမွမ်းတာတဲ့တောင်းများပါသေးတယ်ကြီးကျူတယ်ဆိုတာဖြစ်ဖို့သိမ့်မလွယ်ဘူးကဲရတယ်ဆိုတာကတော့အင်မတန်ဖြစ်လွယ်ပါတယ်အကြီးကျူခံနေတဲ့ပုဂ္ဂိုလ်ဟာကြီးကျူစရာကုန်တဲ့ပြည့်စုံအောင်လို့အင်မတန်ကြိုးစားရတယ်ကာယကံဝစီကံအစသာရာတွေမှာအမတာဆောင်ပြီးနေမှချီးကျူးပဲကုံလေးတစ်ခုဖြစ်ပေါ်လာတာအဲဒီလိုဖြစ်ပေါ်လာတဲ့ကုံလေးကိုလည်းကြောက်ပြတ်မသွားအောင်လို့စောင့်ရှောက်ရတာကလည်းတော်တော်ခရင်ပါတယ်တောင်းလေးပါတယ်သူကလည်းဒီနေ့လောက်ကောင်းနေရင်လည်းပြီးတာမဟုတ်ဘူးဒီလားလောက်ဒီနေ့လောက်ကောင်းနေရင်လည်းပြီးတာမဟုတ်ဘူးနောက်နေ့နောက်လနောက်နေ့တွေလည်းကောင်းရဲ့ကောင်းနေမှတသက်ပါလုံးအသက်ထဆုံးကောင်းနေမှဒီကောင်ကဒီမျက်တည်ပြီးတော့ပြည့်စုံနိုင်ပါလေ
တချို့များသော်တော်ဘင်းကကောင်းနေပေမဲ့လို့ဒီကံကြီးကြမှာကျင့်ဟုတ်ကပြည့်သွားလို့အဲဒီကုံတွေပြဲပြီးနာမည်ပြည့်သွားချက်ကြတယ်။ဒါကြောင့်ကောင်းတဲ့ကုံကိုဆောင်ထားဖို့ဆိုတာကဲပြီးမလွယ်ဘူး။တော်တော်ကိုခက်ပါရဲ့။အကဲခံရဖို့ဂုံပြည့်ဖို့ဆိုတာကတော့သိမ့်လွယ်တာ။သူကဘာမှမခက်ဘူး။အခုချက်ချင်းလို့အခုချက်ချင်းဂုံပြည့်တယ်။ဘယ်သူဖြစ်ဖြစ်လုံနိုင်လဲလွယ်လိုက်တာမပြောပါနဲ့တော့လူကအမှန်လွယ်တာအဲဒီဂုံပြည့်တယ်ကဲရခါရတယ်ဆိုတာဘယ်ကလာတော့ဆိုရင်အခုပြောနေတဲ့စိတ်ပြည့်စိတ်ဆိုးဆိုတဲ့ယောဂဆိုးစီကအများဆုံးလာတတ်ပါတယ်ဒီစိတ်ဆိုးယောဂဝင်လာရင်ဒီယောဂကြောင့်စိတ်မူရာကမူမမှနှုတ်မူရာကမူမမှဂုံမူရာမူမမှနဲ့ဟုတ်ပြန်ပြီလားတဲ့အဲဒီလိုခါမှာကဲရဘော်တွေကဖြစ်လာတော့တာပဲဒါကြောင့်ဒီယောဂါကိုနှင်ချုပ်ပဲဖျောက်ရမယ်ဒီလိုပဲကြောက်တာကတော့တရားထုတ်စင်မှလည်းသုံးကြတယ်တရားမထုတ်ပဲလွတ်နေတဲ့ခါမှလည်းအသုံးကြပါတယ်လူတိုင်းလူတိုင်းအတွက်အခါအခါသိမ့်သုံးကြပါတယ်လူကြီးလည်းသုံးကြတယ်လူငယ်လည်းသုံးကြတယ်လူတွေဆိုတာကိုတယောက်တည်းနေနေတဲ့ပုဂ္ဂိုလ်ကတဲကြီးရှိတာမဟုတ်ဘူးအများနဲ့ဆက်ဆံမိနေကြရတယ်ယူရဲရော်တဲ့ကအိမ်ထဲမှာဆိုရင်အနည်းဆုံးသမီးခင်မနှစ်ယောက်လောက်တော့ရှိနေကြတာပဲအဲ့ဒီမျိုးချင်းချင်းညွတ်နေဖို့ရအရေးကြီးပါတယ်ငှူသုံးစသည်တူတူနေထိုင်ကြရမှာကိုယ်လိုမကြသူ့လိုမကြနဲ့စိတ်ဆိုးစရာလေးတွေကတော့ကျင်းမှာမဟုတ်ဘူးရှိမှာပဲအဲ့ဒီလိုစိတ်ဆိုးစရာလေးတွေကရှိတော့အချင်းချင်းစိတ်ဆိုးကြပါရောအဲဒီလိုစိတ်ဆိုးလာလို့ရှိရင်ယောဂဆောကလာပြီလို့သာမှတ်ပြီးတော့အဲဒါကိုမြန်မာရှုမှတ်ပြီးတော့ပဲရမယ်မပယ်လို့ရှိရင်အဲဒီစိတ်ကကြီးပွားလာပြီးတော့ကြာတော့နှုတ်ကမပြောတင်တာတွေကိုပြောမိမယ်အဲဒီတော့ကြောင်းနဲ့ကြောင်းမေတ္တာပြဲပြီးအစမပြေဖြစ်ကုန်ရောတော့ကြာပြောရုံနဲ့မကဘူးကာယကံမြောက်ကျွလွန်လဲသွားရတယ်အဲဒီလိုကာယကံမကျွလွန်သွားရင်တော့ပြောရမလို့တော့အချင်းချင်းတကွဲရကြစီဖြစ်ပြီးဒုက္ခတွေရောက်ကုန်ပါတယ်။ဒါလောကရင်မကောင်းမှုပြပုံပဲ။မကောင်းမှုအကုသိုလ်ကံမြောက်အောင်ကျွလုံးမြင်တော့သံဃာမှာလည်းမကောင်းမှုဆင်းရဲဒုက္ခတွေကိုအကြီးအကျယ်တွေ့ရတာပါတယ်။ဒါကြောင့်တရားမထုတ်တဲ့ပုဂ္ဂိုလ်တွေလည်းပဲကိုယ်နေထိုင်ရင်းမှစပြီးစသရရမှာအဆင်ပြေစရာအတွက်ကောင်းညူချမ်းသာတွေရောက်စီရန်အတွက်ဂုံမပြက်စီရန်ဂုံတက်စီရန်အတွက်ဘာလို့နေတော့ဆိုရင်အဲဒီစိတ်ဆိုးယောဂအဝိမခံမှုရလို့နေပါတယ်လောကမှာပုဂ္ဂိုလ်ကယောဂဝေဒနာတွေဆွဲနေရင်အခြားလူတွေကညွန်ညားတယ်မုန်းညားတယ်ကိုနီးနာလူမကချင်းဘူးအထူးအဖြင့်ကိုရီယောဂလူနာယောဂများဆွဲနေလို့ရှိရင်အဲဒီလူရဲ့အနီးနာပဲလာခြင်းလိမ့်မလို့မလာခြင်းဘူးမတန်ခင်းမင်းနေတဲ့ပုဂ္ဂိုလ်တောင်မှဘူးဘူးကကနေဖို့ရသောတော်တောင်လေးပါတယ်ပြီးတော့ကုသတတဲ့ယောဂတွေဆိုတာကလည်းရှိသေးအဲ့ဒါတွေများဆိုလို့ရှိရင်သူချင်းမျိုးချင်းလည်းအနိပမလာဝန်ဘူးလာတော့လာခြင်းသာပဲယောဂကုမှာဆိုလို့တချို့ကမလာဝန်ဘူးကြောက်တယ်ယောဂဆောကနေတဲ့လူကိုချစ်ခင်ညာနိုးနေတဲ့ပုဂ္ဂိုလ်တွေတောင်နိမိတ်ဆက်ဆက်ဆက်ဆံဖို့ရထဲရင်လာရတယ်အဲ့ဒါလိုပဲယောဂနဲ့လာတူတဲ့ဒီဒေါသစိတ်ကရောက်လာလို့ရှိရင်ဖြင့်ခင်မင်းနေတဲ့သူအချင်းချင်းလဲခင်မင်းနေတဲ့သူအချင်းချင်းလဲမေတ္တာတွေပြည့်ကုန်တဲ့ဒါကြောင့်ဒေါသဖြစ်လာလို့ရှိရင်အဲ့ဒါကိုရှုမှတ်ပြီးတော့ပြရတယ်ဒီပြင်ဟာတွေကိုမရှုနိုင်မမှတ်ရင်နိုင်ရင်လဲနေပါစေဒါလေးတစ်ခုကိုတော့ရှုမှတ်ပြီးတော့ပြရကောင်းပါတယ်လောကနေထိုင်ရေးတွေရောအကုန်လုံးချမ်းသာသွားဘုန်းကြီးကဒါလေးတခုတော့အထူးတိုက်တွန်းပါတယ်။တရားတော်တိုင်းဟောတိုင်းဒါကိုအများအားသတိပြည့်နေရတယ်။ဘာဖြစ်လို့လဲဆိုရင်လူတွေဟာမုန်းကြတယ်ဒေါသဖြစ်ကြတယ်ဆိုတာဘယ်သူတွေနဲ့ဖြစ်ကြတယ်လဲဆိုရင်စဉ်းစားကြည့်ပါ။အနည်းဆုံးပုဂ္ဂိုလ်တွေနဲ့ဖြစ်ကြတာပဲမဟုတ်လား။တဦးနဲ့တဦးအကျိုးဆောင်ကြလို့ဆိုတော့လေဘုရားတွေကဆောင်းတော့အနည်းဆုံးပုဂ္ဂိုလ်တွေကဆောင်းတာပဲ
အတူနေတဲ့ပုဂ္ဂိုလ်တွေကဆောင်းတာပဲအာကိုရမယ့်ကိစ္စဆိုရင်မယ်သူတွေကိုအာကိုရအောင်အတူတူနဲ့ပုဂ္ဂိုလ်တွေအာကိုရတာပဲအဲဒီလိုပဲစိတ်ဆိုးကြရောဆိုတော့လေအတူနေတဲ့ပုဂ္ဂိုလ်တွေအနည်းကဆုံးပုဂ္ဂိုလ်တွေနဲ့စိတ်ဆိုးကြတာပဲဟိုဝိကြီးကလူတွေကိုသွားပြီးစိတ်ဆိုးလို့မဖြစ်ပါဘူးတခြားမျိုးရွာတခြားမျိုးတခြားရွာတခြားနိုင်ငံမှာနေတဲ့လူနဲ့စိတ်ဆိုးဖို့ရာအကြောင်းကကျဲမရှိပါဘူးကျုံခဲပါတယ်အဲဒီလိုတခြားမျိုးရွာတခြားနိုင်ငံကလူဆိုတာဟာအများဖြင့်သိတောင်းမသိဘူးဟိုမှာအဲဒီလိုလူရှိမှတောင်းမှမသိဘူးအဲဒီမသိတဲ့လူကိုဘာစိတ်ဆိုးစရာရှိမလဲဘာမှစိတ်ဆိုးစရာမရှိဘူးဒီလိုကြံရှိသလိုပဲအဲ့ဒီမသိတဲ့လူရဲ့အကျိုးကိုလည်းမဆောင်ရနိုင်ဘူးအဲ့ဒီလူကလည်းကိုယ်အကျိုးကိုမဆောင်ရနိုင်ဘူးအချင်းချင်းအကျိုးဆောင်တယ်ဆိုတာအတူနေပုဂ္ဂိုလ်တွေနိစ္စတဲ့ပုဂ္ဂိုလ်တွေပဲအချင်းချင်းမုံညာသောယန္တိကြသောဆိုရင်လည်းနိစ္စတဲ့အတူနေပုဂ္ဂိုလ်တွေပဲတောရာတွေမှာယန္တိကြတယ်ဆိုရင်အိန္ဒာနည်းချင်းယန္တိကြတာပဲကိုယ်နဲ့ဒီရင်ဤကနေတဲ့အိညာချင်းချင်းဖြစ်ကြတာပါပဲ။ဒိညောနေညောကိုသွားပြီးရံဖြစ်တာကတော့ကြားပါတယ်။အဲဒီတော့အာကိုရခြင်းလဲဤတဲ့ပုဂ္ဂိုလ်တွေကိုအာကိုရတာပဲ။ရံဖြစ်ရင်လဲဤတဲ့ပုဂ္ဂိုလ်ချင်းရံဖြစ်ကြတာပဲ။အဲဒီလိုရံမဖြစ်ဖဲနဲ့အချင်းချင်းအာကိုပြီးတော့မေတ္တာမပြည့်တဲ့အစင်သာဝရအချင်းချင်းကူညီဆောင်ရွက်ပြီးသွားနိုင်ဖို့ဘာလို့နေရောဆိုရင်အဲ့ဒီဒေါရယောဂမဆွဲကဖို့ရလို့နေပါတယ်ဆွဲကလာလို့ရှိရင်လဲညာညာဆေးကုဖို့လိုပါတယ်ဒါကြောင့်ဒါလေးကိုတော့အများအားဆောင်ထားမှာပဲအလွန်သုံးကြပါတယ်စိတ်ထဲမှာဖြစ်လာရင်စိတ်ထဲတွင်ပဲပျောက်သွားအောင်ရှုမှတ်ပြီးတော့ပြရမယ်နှုတ်မူရာကိုယ်မူရာတွေပြည့်မသွားစေနဲ့စိတ်ဆိုးတဲ့အခါမျက်မှောင်လေးကုတ်မျက်စောင်းလေးထိုးနဲ့ဉာဏ်ညို့ဖို့ဖြစ်သွားတာတည်းအဲဒီလိုကိုယ်မူရာဉာဏ်မူရာအနည်းငယ်ပြည့်လာတယ်ဆိုရင်အဲဒီအနည်းငယ်ပြည့်ယုံနေမဲ့ရပြီးတော့ရှေ့ကိုတွုံးမလာအောင်ထိမ့်သိမ့်မူရာလိုပါတယ်ကိုယ်မူရာပြည့်အားနေပြီးတော့နှုတ်ကပြောဆောင်မိလာတာတည်းအဲဒီလိုပြောင်းညာရင်လည်းညာညာမပြောင်းမိသေးခင်တခွန်းကအဲတခွန်းနဲ့ပို့ပြီးတော့ရှေ့ကိုသက်မပြောမိအောင်ရှင်းမှပြီးတော့ပယ်ဖို့ရလိုပါတယ်။အဲဒါဟာအလွန်ကြီးကြီးပါတယ်။ဒါကြောင့်ဒီရိယာဝါဒကျင့်ဝတ်တွေကအခြားကျင့်ဝတ်တွေမကျင့်နိုင်စေကမူဟောဒီဆောင်မှုကလေးရတော့ကျင့်ကြဖို့ရဘုန်းကြီးကအထုတိုက်တွန်းပါတယ်။ကဲထပ်ပြီးတော့ဆိုကြရအောင်မယ်။စိတ်ပြက်စိတ်ဆိုးယောဂါမျိုးနှိမ်ချိုးပယ်ဖြောက်လေဆိုရာဘာရပြီးတော့ဌိနမိတာကိုပြောဖို့အလဲရောက်လာပြီဌိနဆိုတာကထိုင်းနေတဲ့မိတာဆိုတာကမိုင်းနေဒီတော့ဌိနမိတာဆိုတာထိုင်းမင်းပြင်းကြီးတာပေါ့အတူတူဆိုရင်တော့ပြင်းတာပါပဲဘယ်လိုနေရာမှာပြင်းတာလဲဆိုရင်ကုသိုလ်တရားတွေနဲ့စားပြီးတော့ပြင်းတာတဲ့ဒါနပြုအားမှာပြင်းတယ်သီလသောက်တရားမှာစောင့်ကြောရာမှာပြင်းတယ်တရားရှိခွေရမှာပြင်းတယ်တရားနာရမှာပြင်းတယ်တရားထူရမှာပြင်းတယ်ဒါတွေဟာဋ္ဌိမိတာတွေပါပဲအထူးအပြင်းတော့တရားနဲ့ဆက်ပြီးတော့ပြင်းတတ်တယ်အခုလိုတရားနာဖို့ရာကိုပဲတချို့ကပြင်းတာနဲ့မနာနိုင်ဘူးဘဝနိဗ္ဗာန်ဆိုတာကိုတော့လူကျင်ကြတာပဲဘယ်သူကိုမင်းမေလူကျင်တယ်လို့ပြောမှာပဲဒါပေမဲ့နိဗ္ဗာန်အောင်ကြောင့်တရားကိုအားထုတ်ပါဆိုတော့တရားနာဖို့ကစပြီးတော့ပြင့်နေတာတည်းတချို့ကတရားတော်နာနိုင်ပါရဲ့ဒါပေမဲ့တရားထုတ်ဖို့ရကြတော့ပြင့်နေတာတည်းတချို့လဲဘေးကအတိုက်တွန်းကောင်းတာနဲ့တရားတော်လာပြီးတော့အထုတ်ကြပါရဲ့
ဒါပေမဲ့ခိရိယရောအာမထုတ်ပြန်မှုရင်းနာနဲ့ယောတိရောတော့အာထုတ်နေတော့တရားကမတိုးတက်ဘူးအဲ့ဒါထိုင်မှန်ကြည့်မှုကပြိပင့်တားမှုတွေပြိပင့်တားမှုတွေပါပဲဒါကြောင့်ဒီနာမေရဟာအချုံအောင်ကြတာနဲ့တူတယ်တဲ့ရာဇဝတ်ပြည်စီတဲ့လူတော်ဆရာတော်ကဖန်ဆီးပြီးတော့ချုံနှောင်ထားတယ်အကျုပ်ခန်းနဲ့တွင်ထားတယ်ထောင်ထဲပို့ထားတယ်အဲဒီလူဟာသူများလို့လွတ်လွတ်လပ်မသွားနိုင်ဘူးရင်ကားလူတွေမှာကိုယ်သွားခြင်းရသွားနိုင်တယ်ဘွယ်လန်းသမင်းတွေကိုလည်းသွားပြီးတော့ကြည့်နိုင်တယ်ကြည့်ပြီးတော့ပွဲရတာတွေကိုခံစားနိုင်တယ်ခံစားပြီးတော့ပွဲထဲမှာတွေ့ကြုံလာခဲ့တဲ့အကြောင်းတွေကိုအချင်းချင်းပြန်ပြီးတော့ပြောပြတယ်အဒီကဘယ်လိုကောင်းလဲအဆိုကဘယ်လိုကောင်းလဲအပြောကဘယ်လိုကောင်းလဲကာရာကဘယ်လိုကောင်းလဲစသည်ဖြင့်ပြောတော့အတူပွဲကြည့်လာတဲ့ပုဂ္ဂိုလ်တွေကအကုန်လုံးနားလည်ကြတယ်ပြောစရာကိုပြောတဲ့အခါပြောရတယ်ဝန်နေစရာကိုပြောတဲ့အခါဝန်နေရတယ်ဝဲရတာတွေပေါ့လေဝဲရတာတွေပြန်ပြီးတော့သမြုပ်ခတ်ကြတာပေါ့သမြုပ်ဆိုတာခတ်ကြတယ်နှွားရည်များဒီတိုင်းကမျက်တည်စားပြီးတော့ညကြတော့တမျိုးမျိုးနဲ့ဝါငါဟာတွေထုတ်ပြီးတော့ဝါနေဟာတွေထုတ်ပြီးတော့ဝါကြတယ်အဲ့ဒါကိုသမျိုးခတ်တယ်လို့ခေါ်တယ်အဲ့ဒီလိုပဲဝဲသမင်းတွေသွားကြည့်တဲ့လူတွေကလည်းဝါလန်းသမင်းတွေကတွေ့လာခဲ့တာတွေကိုတွေ့လာခဲ့တာတွေကိုကြိုက်တာတွေကိုအချင်းချင်းပြန်ပြီးပြောကြတယ်အချင်းချင်းဟိုလူကပြောလိုက်ဒီလူကပြောလိုက်နဲ့ဝါရတာတွေကိုပြန်ပြီးခံစားနေတတ်ကြတယ်။ဒါလည်းသမြုပ်ခနေတာပါပဲ။အကျုံအောင်ခံနေရတဲ့လူမှာတော့ကိုယ်ကိုကြည့်ရှုဝင်မရဘူး။ဝဲကြည့်လာတဲ့လူတွေကကိုယ်အကြောင်းပြောဝင်မယ်လို့သူကတိုင်းတွေ့ရတာမဟုတ်တော့သူ့မှာသိရတာမပေါ်ဘူး။အဲဒါလိုပါပဲ။ဒိုင်မင်းပြင်းကြီးနေတဲ့ပုဂ္ဂိုလ်ကယခုလိုတရားပွဲကိုတရားနာဖို့မလာနိုင်ဘူး။မလာနိုင်တော့အခုလိုဟောတဲ့တရားတွေကတရားရတာတွေကိုမကြားရမခံစားရဘူးအခုဟောတဲ့တရားတွေမှာကျင့်စရာတွေကောင်းတာတွေအများကြီးပါတယ်အဲဒါတွေကိုမကြားရမနာရတဲ့သူမှစတဲ့ကရတာမပေါ်ဘူးအခုတရားနာပြီးကြံသွားတဲ့အခါပြောရတဲ့ပုဂ္ဂိုလ်ကသူသဘောကျတာလေးတွေကိုပြန်ပြောလိမ့်မယ်ဘာတွေဟောတယ်ဘယ်လိုဟောတယ်စသည်ချင်းပေါ့လေအဲဒီလိုပြောတော့အတူတူတရားနာလဲလာတဲ့ပုဂ္ဂိုလ်တွေမှာတရားရတာတွေပြန်ပြီးပေါ်လာတယ်အစတည်းကတရားနာရတဲ့ပုဂ္ဂိုလ်မှာတော့ပြောလို့ကနားထောင်နေရတယ်တရားရတာကတဲမပေါ်ဘူးကျောဝန်စုပ်ဝင်တွေကလည်းသိုံမပေါ်ဘူးနောက်ပြီးတော့မပြင်းမရတရားထုတ်တဲ့ပုဂ္ဂိုလ်မှာတရားရတာတွေကိုတွေ့ရတယ်အမှန်တရားမျိုးဝါသာစရာတွေတွေ့ရတယ်အနေကဥပ္ပေဒုမာလာကအမြဝါဒစရာတွေကိုသူကိုယ်တိုင်တိဘုံဟောသွားတယ်မဟုတ်လားအဲ့ဒါကိုရွေးတွေကိုဟောတာပဲဘုန်းကြီးကသူပြောနေကြမလို့ပါဘူးတကယ်အားထုတ်ရင်တရားရတာတွေကိုအများကြီးပဲတွေ့ရပါတယ်တချို့ကအာကြီးတွေ့ရလုံးလို့ဘုန်းကြီးတို့ကတော်တော်ထိတ်ထားရတယ်ဝါတန်လုံးအာကြီးနေလို့ဝါတာမှုလုံမသွားရအောင်စောင့်ရှောက်ထားရတယ်ဝါသာလုံးအာကြီးနေရင်တရားမတိုးတက်ဘူးဒါကြောင့်ဝါသာပြီးအချင်းမကုန်ရအောင်လို့အမျိုးမျိုးဖိနှိပ်ပြီးတော့ခေါ်ရတယ်ဝါသာစရာတရားရတာတွေကအများကြီးရှိတယ်ဘယ်ရတာနဲ့မှမတူဘူးတရားရတာသမဏံကောင်းတယ်သဗ္ဗရာတံဓမ္မရာသောဇိနာတိတဲ့သဗ္ဗရာတံလုံးစုံသောအရတာဟူသမျှကိုဓမ္မရာသောတရားရတာကသီနာတိအောင်နိုင်ပါတယ်တဲ့အခုလောကမှာစားလို့တောက်လို့ရတာကောင်းတာတွေရှိတယ်ဒီပြင်လဲမြင်ရလို့ရတာပေါ်လားကြားလို့ရတာပေါ်လားနားယူရလို့ရတာပေါ်လားတွေ့ထိရလို့ရတာပေါ်လားတွေမျိုးမျိုးပဲရှိပါသေးတယ်အဲဒီရတာတွေကမေရတာမှမမှုပါဘူးဒီတရားရတာဟာအကောင်းဆုံးပါပဲတဲ့တစ်ချိန်လုံးကတကမာကြီးတယောက်ကတရားထုတ်ရင်သူတွေ့နေတဲ့တရားရတာအကြောင်းကိုပြောတယ်။တရားရတာကောင်းတဲ့ပုံကတော့ဘယ်ရတာနဲ့မှမတူပါဘူးတဲ့
သူဟာလောကမှာအရာဓာတွေခံစားလေကလာခဲ့တာတော်တော်ဆုံးကြီးတဲ့လောကမှာစီးပွားရေးရောအိမ်ဆောင်ရေးရောဘာရောညာရောပေါ့လေရောစရာပါစရာရတာတွေအပြင်ဆုံးခဲ့ပါပြီတဲ့အခုတွေ့ရတဲ့တရားရတာဟာဘယ်လိုရတာနဲ့မှမတူဘူးဒီတရားရတာဟာဘယ်လိုကောင်းမှမသိအောင်ကောင်းနေတာပဲဒီတရားရတာဟာသိကောင်းနေရတာပဲလို့အဲ့ဒီဒီကမှကြီးကအာရပါရနဲ့ပြောတယ်အခုတရားနာပရိသတ်ထဲမှာလဲဒီလိုတွေ့ဘူးတဲ့သူတွေပါနေမှာပါပဲအဲ့ဒါအမှန်တန်ကောင်းနေရတာတွေပါအဲ့ဒီလိုတရားရတာတွေကိုမပြင်းမိအားထုတ်တဲ့ပုဂ္ဂိုလ်တွေမှတွေ့ရခံစားရတယ်ကြီးကြီးနေလို့တရားမထုတ်တဲ့ပုဂ္ဂိုလ်မှဘယ်တွေ့ရလိမ့်မလို့အခုလိုတရားဟောတဲ့အခါမှာတရားရတာလုံကောင်းကြောင်းကိုခွန်ကြီးတို့ကပြောနေပေမဲ့လို့ကိုယ်လည်းမတွေ့ရသေးတဲ့သူကဘယ်လိုကောင်းမှန်းကိုဘယ်သိလိမ့်မလို့ဥမာအရင်ဆိုရင်လူယောက်ကမုန်းဝဲစားတဲ့ဆိုပါတော့အဲဒီလိုစားပြီးတော့ဟာကောင်းလိုက်တာကောင်းလိုက်တာလို့ပြောပေမဲ့မစားရတဲ့ဒေယပုဂ္ဂိုလ်မှာဘယ်ကောင်းနေမလို့ဘယ်လိုကောင်းနေဆိုတာကိုလည်းမသိနိုင်ဘူးဟိုလူကလည်းစားဒီလူကလည်းစားနဲ့နှစ်ယောက်သားအတူစားနေတယ်ဆိုရင်တော့တယောက်ကကောင်းလိုက်တာလို့ပြောရင်အခြားလူကလည်းကောင်းတယ်ဆိုတာဟာဒါပဲလို့သိတာပေါ့သူကလည်းစားနေတာကိုဒီတော့ဟိုလူကမုံကောင်းတယ်လို့ပြောတာဒါပဲငါကောင်းတယ်လို့သူလည်းကောင်းတာကိုပြောနေတာပဲလို့ဒါလို့သိနေမှာလေအဲ့ဒါလိုပါပဲတရားထုတ်လို့ကိုယ်တိုင်တွေ့ထားတဲ့ပုဂ္ဂိုလ်ကတော့အခုခွန်ကြီးပြောနေတဲ့တရားရတာကိုသိနေမှာလေသဘောပေါက်နေမှာလေ